ကျေးဇူးပေးတဲ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့တင်ဆက်သူအဒမန်ပါဒီကနေ့မှာတော့ရေဦးတင်းတင်းရဲ့ကြေးဝါတိုက်ပွဲမှာတည်ဆုံးသွားတဲ့စစ်ဗိုလ်ကိုဂျော်ရဲကအခမ်းအနားဖြင့်မိသိကြိုခဲ့ပြီးတော့စစ်ဗိုလ်ရဲ့အမျိုးသားအင်ကာနဲ့ဦးများကလည်းမီးမလောင်ပဲမီးကွန်းကြံရိတ်ခဲ့ကြောင်းသိရှိရပါတယ်တကန်းတိုင်းရေဦးမြို့နယ်တင်းတင်းရဲ့ကြေးဝါတိုက်ပွဲမှာစစ်ဗိုလ်တို့ပါဝင်စစ်ကောင်စီဘက်က25ဦးတည်ဆုံးခဲ့ပြီးတည်ဆုံးသွားတဲ့စစ်ဗိုလ်ကိုဂျော်ရဲမှာအခမ်းအနားနဲ့မိသိကြိုခဲ့ရမှာစစ်ဗိုလ်ရဲ့အမျိုးသားအင်ကာနဲ့ဦးများမီးမလောင်ပဲနဲ့မီးကွင်းကြံရိတ်ခဲ့တာကိုတွေ့ရှိရကြောင်းအာဏာရှင်တော်လှန်ရေးပြည်သူ့တပ်မတော် DRPA ကတော်လှန်ရေးရဲဘော်တို့ကရန်ကုန်ခေတ္တတည်ထောင်တာကိုပြောဆိုခဲ့ပါတယ်။ဇူလိုင်လ28ရက်နေ့ကနေပြီးတော့31ရက်နေ့ထိအင်အား140ခန့်ပါရစ်စစ်ကြောင်းအောင်တင်းတင်းရန်ကြေရွာကိုမှွေနှောက်ဖျက်ဆီးခဲ့ပြီးပြည်သူပိုင်များကိုမီးရှို့ဖျက်ဆီးသွားခဲ့ကြောင်းချင်းစစ်ကြောင်းကို DRPA, FRF, KUGF, Hero Army, ဘိုလာယောင် ADF, ရွှေဘိုခရိုင်စနစ်ဒေသခံကာကွယ်ရေးအဖွဲ့များပါဝင်နေပူးပေါင်းတပ်များကဇူလိုင်လ28ရက်နေ့ကနေပြီးတော့31ရက်နေ့ထိ6ကြိမ်တိုင်တိုင်တိုက်ခိုက်ခဲ့ရမှာစစ်ဗိုလ်တို့အပါဝင်25ဦးခန့်တေဆုံးခဲ့ကြောင်းDRPA ကသတင်းထုတ်ပြန်ခဲ့ပါတယ်တိုက်ပွဲမှာတည်သွားတဲ့စစ်ဗိုလ်ကိုရွာထဲမှာတာယာကွင်းတွေပုံပြီးအခမ်းအနားပုံစံနဲ့အမိန့်ပြန်နေအဲ့ဒီစစ်ဗိုလ်ရဲ့ယောက်ျားအင်ကာကြီးနဲ့ဦးရီကျန်ခဲ့တယ်သူတို့ထွက်သွားပြီးကျွန်တော်တို့ရွာလဲဝင်ကြည့်တော့တွေ့တာအသွင်းသတင်းပေးကဗိုလ်ကြီးတည်တာအတိပြုတယ်နေရာတစ်ခုကိုတေးချပြင်ဆင်ထားတာတွေ့တယ်ကားတာယာရီနဲ့တေးချမီးရှို့ထားခဲ့တာအဲ့ဒီထဲမှာဦးရီနဲ့ယောက်ျားအင်ကာကြီးကကျန်နေတာကျန်တာတွေကတော့အကုန်လောင်နေလို့ DRPA ရဲဘော်ကပြောပါတယ်ခြေဦးမြို့နယ်တင်းတင်းရံရွာကိုဇူလိုင်လ28ရက်နေ့ကနေစတင်ပြီးဇူလိုင်လ31ရက်နေ့အထိ၄ရက်တိုင်ကျမ်းဘက်စစ်ကောင်စီတပ်ကပြည်သူများနေရင်ကိုမီးရှို့ဖျက်ဆီးခဲ့ရမှာဆန်ဆက်၄လုံးဈေးဆိုင်ကန်200ကျော်နဲ့နေအိမ်100ကျော်မီးလောင်ဆုံးရှုံးသွားကြောင်းမီးမရှို့ခင်ပြည်သူပိုင်ပစ္စည်းများကိုစိတ်ကြိုက်ခိုးယူသွားခဲ့ကြောင်းကိုလည်းဒေသခံများထံကသိရှိရပါတယ်ဇူလိုင်လ28ရက်နေ့ည9နာရီစဝင်လာတာ၄ရက်တိတိမီးရှို့ခဲ့တာဆန်ဆက်၄လုံးဈေးဆိုင်ကန်200ကျော်လူနေအိမ်100ကျော်မရှို့ခင်ကားတွေနဲ့သူတို့လိုချင်တာအကုန်ယူပြီးမှရှို့တာဈေးကတော့တစ်ဈေးလုံးပြောင်းပြီးပိုင်ဆိုင်သမားကတော့ကုန်ပြီပေါ့ဗျာတရားလုံးဘာဆက်လုပ်ကြမှန်းမသိကြတော့ဘူးလို့ဒေသခံတို့ကရန်ကုန်ခေတ်စ်ကိုပြောပြခဲ့ပါတယ်တင်းတင်းရံရွာမှာအိမ်ကြီး300နဲ့400ကျားရှိကျေးရွာဖြစ်ပြီးအတမ်းမဲ့စစ်ကောင်စီတပ်များကရွာထဲဝင်ရောက်ချိန်မှာလက်နက်ကြီးငယ်များနဲ့ပစ်ခတ်ပြီးဝင်ရောက်လာခြင်းဖြစ်ကြောင်းပြည်သူများကလည်းကြိုတင်ထွက်ပြေးကြတဲ့အတွက်အထူးကံမရှိကြောင်းနဲ့ဇူလိုင်30ရက်နေ့မှာအကြမ်းဖက်စစ်ကောင်စီတပ်များပြန်ထွက်သွားပြီးဒီပင်းမျိုးတော်ခမ်းမတွေမှာတက်ဆွဲခဲ့ကြောင်းကိုလည်းဒေသခံများထံကသိရှိရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးပြည်သူတို့ကလည်းအပရဲ့ဖုံးတော်ကြောင့်ရက်ဥအမှုတွေပေါ်ပြီးဖြစ်ကြောင်းဘဘနှစ်ဘူးမှသာတက်လိုက်ရင်စက်ကြရှင်မင်းတရားကြီးဖြစ်ပြီးပြောဆိုကလာရောက်မှတ်ချက်ပေးထားတာပဲဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမပန်စေလို့ကလည်းအမလီအရက်ကတို့ရဲ့စစ်ကောင်စီရဲ့မိခွင်ရက်ဥတော်ကြီးတဲ့စစ်ခွေးလောင်းမိတဲ့ကြိုတာတကိုယ်လုံးလောင်ပြီးရက်ဥမှကွက်ကြံနေတဲ့ပရီမာရီစီပြန်ပို့ပေးလိုက်ကြပါရေစိမ်တောက်ရင်တေးပေါက်ပြီးလင်တာယူပါပျောက်တယ်ဆိုကမတ်ပန်စေလိုကတော့ပရီမာရီ1000အောင်အခုလိုရေးသားထားတာပဲဖြစ်ပါတယ်ဆက်လက်ပြီးဒီကနေ့မှာပဲရုရှားနိုင်ငံသားဝင်ကြီးနဲ့တွေ့ဆုံစဉ်အာနာသိန်းစစ်ကောင်ဆောင်မင်းအောင်လှိုင်ကရန်ကုန်မှာရှိတဲ့ရုရှားတန်ယုံကိုနေပြည်တော်ရွှေ့ပြောင်းရဲ့အကြံပြုခဲ့တယ်လို့ရုရှားသတင်းဌာန TASS ကရေးသားခဲ့ပါတယ်ရှင်းမြန်မာဘီရင်များရဲ့မြို့တော်ဖြစ်ခဲ့ရာမန္တလေးတိုင်းအတွက်မှာရှိတဲ့နေပြည်တော်ကိုရုရှားတန်ယုံပြောင်းရွှေ့စေလိုကြောင်းမင်းအောင်လှိုင်ကပြောဆိုခဲ့တယ်လို့သိရှိရပါတယ်ရန်ကုန်မြို့ကနေမိုင်ပေါင်း200ကျော်အကွာမှာရှိတဲ့နေပြည်တော်ကိုအာနာရှင်ဟောင်းဦးတန်းရွှေလက်ထက်2005ခုနှစ်မှာစိုးရရုံများစတင်ပြောင်းရွှေ့ခဲ့ခြင်းဖြစ်ပြီးစစ်ဗိုလ်ချုပ်များအကောင့်တွေပေါ်တည်ဆောက်ခဲ့တဲ့နေပြည်တော်ကိုနိုင်ငံတကာတန်ယုံများပြောင်းရွှေ့စေရန်အစိုးရအဆက်ဆက်ကြိုးပမ်းခဲ့ပေမဲ့လည်းယနေ့အချိန်ထိတရုတ်တန်ယုံတစ်ခုသာရုံးခွဲဖွင့်လှစ်ထားခဲ့တာပဲဖြစ်ပါတယ်ယခုကမှလည်းရုရှားနိုင်ငံဟာစစ်ကောင်စီကိုထိတွေ့ဆက်ဆံနေတဲ့အကြီးအကဲမဟာမိတ်နိုင်ငံတစ်ခုဖြစ်ပြီးအနာသိမ်းပြီးနောက်ပိုင်းမင်းအောင်လှိုင်ရုရှားတို့နှစ်ကြိမ်တိုင်တွားရောက်ခဲ့တဲ့နေသူရုရှားနဲ့စစ်ကောင်စီကြားအပြန်အလှန်ထိတွေ့မှုများပြလာခဲ့တာပဲဖြစ်ပါတယ်စစ်ကောင်စီကရုရှားနိုင်ငံမှာကောင်စီဝင်ရုံးနှစ်ခုတိုးချဲ့ဖွင့်မယ်လို့လည်းနေပြည်တော်ကိုပထမဦးဆုံးလာရောက်တဲ့ရုရှားနိုင်ငံသားရဲ့ဝင်ကြီးကခရီးစဉ်တွင်ထုတ်ဖော်ပြောဆိုခဲ့တာပဲဖြစ်ပါတယ်ဒီသတင်းကြောင့်လေကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုယ်စိတ်နှစ်ပါးကျန်းမာရှင်လန်းကြပါစေ